예, 더블 스쿨 마스카라가 봄한테 3.5mm 브러쉬에 눈썹 보충이 빅스쿨 브러쉬에 플랫헤드가 눈썹 보기 꺼는가 여정리위고 라인 치즈위로 펴트니지네 2019년 November 16일에 출시했던 이 앨범이 발표됐습니다. ဒီကလို့ပြောပြလို့ရှာမှုကတော့ကိုဒုတိယအယ်ဘမ်တော့ပေါ့နော်အိုကေအားလုံးတော့ပြီးနေပါပြီ။ထိတ်ကွန်ဖာမ်တော့မသိသေးပါဘူး။ဒါပေမဲ့အမြန်ဆုံးတော့ပြီးအောင်စူးစမ်းပြီးလုပ်နေပါရှင့်။ဟုတ်ကဲ့။ဒီက ဒီရဲ့သချင်းလေးရှိပါတယ်အဲ့ဒီမှာညီမအကြိုက်ဆုံးသချင်းလေးကအဲ့ဒီချင်းလေးရတော့အဲကိုယ်ကခဏချင်းလေးကိုင်းနေတဲ့သချင်းလေးဖြစ်တယ်ပြီးတော့တကယ်ကိုညီမအကြိုက်ဆုံးအယ်ဘမ်တဲ့သချင်းလေးဖြစ်တယ်ပြီးတော့အဲ့ဒီချင်းကိုတိုက်တယ်လေးပေးထားပါတယ်။ဘာကောဆိုတော့ပထမအယ်ဘမ်မှာကျတော့ R&B သချင်းလေးပဲပါတော့နော်။ဒီအခုအယ်ဘမ်ထဲမှာတော့ညီမလက်တင်သချင်းအင်္ဂလိပ်သချင်းလေးပါလာတယ်။